ကောင်းလေးကတီးတီးလေး ကွာလေးရလေတင်းတင်းလေးတော့ ကြွက်ကလေးလို့ပေါ့ ကျွတ်ပြူလေးမင်းပြောမကလေးကျွတ်ပြူလေးကျွတ်ပြူလေး ကြက်ဖြူလေးကိုဒီစီနီယာဖိုက်တာကြီးက ဟုတ်တယ် ကျွတ်နေတာလား မကျွတ်နေတာဟုတ်ငါမကျွတ်ဘူး ဘာမကျွတ်တာလဲမကျွတ်လို့ကျွန်တော်လိုလို့လာတယ်ဒါလေးဒီကြွက်ဖြူလေးကိုကျွန်တော်လိုလို့လာ ကွာငါအသေးရနေတာငါအသေးရနေငါ့ကိုလှုပ်ရှားလားဘာလို့မှလဲ တီးဦးလေအရန်လန့်နေလို့ဘာတွေဖြစ်လာလဲ ဆိုကြီးတို့မကြီးတို့ဘာသားမလဲ အဲ့ဒီကောင်ချစ်ဆုံးဒီကောင်ချစ်ဒါထိုင်နေလိုက် ချစ်ရဲ့ คือလှုပ်လိုက်တော့ကွာလှုပ်လိုက်ကွာ ဘာလို့မှလို့ ထိုးလိုက်ကွာ ဘာထိုးအောင် အသားနဲ့ထိုးဖို့ကွာမင်းရလေနောက်ကိုမင်းငါ့ကိုအဲ့ဒါမျိုးမဆက်ဆံ ဆက်ဆံတာတော့ဆက်ဆံရမှာပဲလေ ဟာမပြောရင်ဆိုးနေပါလားပဲ မဆက်ဆံခင်ဘာတော့မလဲ ဆက်ဆံကြောက်တော့ပေါ့ဟာဘာမှတောက်စီရမလို့ဘာမှလည်းမတောက်ဘူးကွာ မဟုတ်လေဟိုဘီယာလေးတော့ ဘီယာတော့ ဘီယာတော့ ဘီယာတော့မနော် ဘီယာ ချစ်ဘီယာတော့မယ် ဘာမှမတောက်ဘူး ဘီယာလေးတော့တောက်လိုက်နေတာ ဘာဘီယာမာတာ ဘာဖြစ်လို့ ဘာဘီယာမာတာ ဘာဖြစ်လို့လဲလို့ မင်းတို့အဒီကိုခေါ်လာတာဘီယာတိုက်ဖို့ခေါ်လာတာမဟုတ်ဘူးခုနကြောက်ဖြူကိုတတ်ဖို့ခေါ်လာတာထိုးလိုက်ပါရနဲ့ထိုးလိုက်ရှိရနဲ့ထိုးလိုက် ဟုတ်လားအဲ့ဒီကောင်တက်ဘလို့တက်မလဲတဲ့ဒေါသ तू ကဘာပြောလို့ကျုပ်ကတက်ရမှာလဲပြော မင်းငါ့ကိုပြောတော့မကြောက်ဘူးလား ဘာပြောသွားလို့လဲလို့ ချစ်တယ်တဲ့ ဘာပဲမသိတာ ဟဲ့ကောင်မဟုတ်ဘူးနော်မင်းမထင်အောင်ထင်ပါတယ်ငါ့ကိုလားမထင်နဲ့ဟဲ့ကောင်ငါတမှုကဖိုက်တာနော်မင်းသိရနော် သိပါတယ် သူနဲ့ငါ့ကိုမင်းစစ်ဆက်ခိုင်းဖို့ခေါ်လာတာမဟုတ်ဘူးနော်မင်းအခုလုံနေတဲ့ပုံကငါကြားတကယ်ဖင်ခါတော့မဲ့ဂိမ်းပေါက်နေပြီမင်း ဟုတ်ခါ ချစ်မတကယ်ပြောလေ ဟာမင်းဘာတွေကြားလာပြန်ပြီလဲ ချစ်မပြောတယ်လေခုနချစ်မချစ်တယ် ဟာဒုက္ခပဲကွာ ရချစ်မ အမမတော့ဘူး တောက်ပါ မတော့ဘူး ခွန်ပြီးတော့တိုက် မတော့ဘူးလို့ပြောနေတာနော် ခွန်ပြီးတော့တိုက်မယ်လေ ဟာကွာ တောက်လိုက်ပါ ဟာကွာ မတောက်ရင်နော်တောက်လိုက်တောက်လိုက်ချစ်စရာ